ကျွန်တော်ဒီဥကြီးခိုင်မမပြီးကလာရောက်ပြီးတော့ဝိဒာနေမှာအယူနဲ့ပတ်သက်တဲ့ယောဂလာကူပဲလာကူပါလိနှစ်ပေါင်း30အတွင်းမှာပျော်ရွှင်မှုမရဘူးဒီကနေ့ကတော့နှစ်ဆယ်နှစ်ဒီကနေ့မှာတော့ခွဲစိတ်ကုသမှုအောင်မြင်စွာနဲ့လှုပ်လှက်တဲ့အတွက်အရန်ကိုပျော်ရွှင်ရပါတယ် လွတ်လပ်ပေါ်သွားတယ်ဒီတဲ့တော့ဒီလိုပဲနေသွားမယ်လို့ထင်တယ်ဒါကျွန်တော်အမျိုးသမီးရဲ့အကူအညီနဲ့ဆွေမျိုးသားဝမ်းနဲ့ပံ့ပိုးမှုနဲ့ဒီယောဂကိုခွဲစိတ်ကုသဖို့ရောက်လာတယ်ဝေဒန်ကြီးကိုနှစ်နာရီသုံးနာရီလောက်ခွဲစိတ်ပြီးတော့နှစ်ရက်အတွင်းထိုင်နေထနိုင်လာတယ်လေးရက်မြောက်မှာကိုယ်တိုင်လမ်းလျှောက်နိုင်ပါတယ်အဲမြန်မာ နိုင်ငံမှာအယူဆရာဝန်နေနဲ့နှစ်ဦးသုံးပြကြည့်ရယ်လွန်ခဲ့တဲ့ဆယ်နှစ်နှစ်နဲ့ဆယ်စောင့်ပြောပြတဲ့အစဉ်မပြေဘူးပေါ့ယောဂါတာတဖြည်းဖြည်းဆိုးလာအယူလမ်းလျှောက်ရတာလောကကံရတာကိုယ်ကွာရတာကားမောင်းရတာခုလိုခုလိုပေါ့အမြင်ရစူးတစ်ချောင်းတင်မာတဲ့ဝင်နေတဲ့သဘောမျိုး ဆူဆူလာတာပေါ့ဆူဆူလာနှုတ်ပစုံလမ်းအောင်မလျှောက်နိုင်တော့ဘူးအဖြစ်ကိုရောက်လာဒီတစ်နှစ်အတွင်းပေါ့သူရဲ့ဘောဂျွိုင်းတင်ပစုံတွေကဘောဂျွိုင်းဘောဂျွိုင်းကိုအစ်စ်လဲလိုက်တယ်အဲနီးပညာခင်မီရဲ့နီးပညာအစ်စ်လဲပေးလိုက်တဲ့အတွက်အဟောင်းအဖိုးမအဟောင်းနဲ့အစ်စ်နဲ့အထိုင်ချပေးလိုက်တယ် အခုလက်ရှိလောလောဆယ်ခွဲစိတ်ပေးလိုက်တဲ့အတွက်လေ့ကျင့်ခန်းလုပ်နေတာပေါ့စမှုဖြစ်အောင်အပေးယူတက်အောင်အစ်စ်ဖြစ်သွားတဲ့အတွက်လေ့ကျင့်ခန်းလုပ်နေရတယ်လေ့ကျင့်ခန်းလုပ်နေတာအချိန်မှာပူပူပြီးတော့တက်တာလာတယ်ပေါ့နော်လုံးရှာအရှင်းရောမပြောက်သေးဘူးအထိုင်ချနေတာပေါ့အဟောင်းနဲ့အစ်စ်ကိုအထိုင်ချနေတယ်နည်းနည်းပါးပါးတော့တားတယ် ဘာကြောင့်လဲဆိုတော့ပေါင်ရဲ့ကြွသားကိုခွဲစိတ်ထားတဲ့အတွက်ကြွသားချင်းကြွသားချင်းယုံနေရတာ။ဟိုအစားထိုးထားတဲ့ဘောကြွရံတော့မနာဘူး။ခွဲစိတ်ထားတဲ့ကြွသားပဲနာတယ်။အဲ့အတွက်ပြန်သူဆွဲကိုဆွဲဆွဲတော့ပြန်ဖြဲနေရတာပေါ့။အစ်စ်လဲထားတဲ့ဘောလုံးဘောကြွရံကမနာဘူး။ကြွသားပဲနာတယ်။ကြွသားဆက်သွားတဲ့အတွက် ကျွတ်သားပဲနာတယ်အယိုးနဲ့ပတ်သက်တဲ့ဟာတော့မနာတော့ဘူးမရှိပါဘူးဟိုယောဂယုံကြည်အားကိုးစွာနဲ့ယုံကြည်ကြီးနဲ့ဒီဆရာဝန်ကြီးတွေနဲ့ဒီဆေးဝါဆရာဝန်ကြီးတွေကကျွတ်သားအားလုံးနဲ့နိဗ္ဗာန်ရဲ့ယုံကြည်မှုနဲ့ဒီလိုလုံးအားလက်တာပေါ့နော်သူတို့ရဲ့တရားရှင်းပြတယ်ရုပ်ပုံကကြနဲ့ဘဘူးရုပ်တွေနဲ့တရားရှင်းပြတယ်ကိုယ်ပိုင်ဆုံးဖြတ်ခွင့် အချိန်ပေးတယ်ခွဲစိတ်ပူဇော်ဖို့တန်ဖိုးအနည်းဆုံးကိုတွက်ချက်ပေးတယ်ခွဲရလူရဲ့ခွဲနိုင်အောင်ကုရလူရဲ့ကုနိုင်အောင်မြတ်မြတ်တတ်တာဘယ်လန့်ဆွေးနွေးတိုင်ပင်ပြီးတော့မှအဖြေပေးခွဲစိတ်ပေးရတယ်နော်ခွဲစိတ်ကွင်းကိုပြူလိုက်တယ်ပုံအလက်တယ်ပေါ့ဆရာဝန်ကြီးရဲ့ယူသားကြိုးစားမှုနည်းပညာကြောင့်မှုတွေကတော်လေးထိရောက်ပါတယ်ဝန်တီးတော့တတိမြောက် တူးလေးမှာတတိယလာတယ်ပေါ့နော်သူတို့ရဲ့နိဗ္ဗာန်ဟာအရင်ခက်ကလိုမျိုးမဟုတ်တော့ဘူးမေးစေးမသွန်းတော့ဘူးအေးစေးနဲ့ခွဲတာအေးစေးနဲ့ခွဲပြီးတော့မှထုံစေးနဲ့ခွဲတာဟိုနိဗ္ဗာန်အစ်စ်ပေါ့မေးစေးနဲ့ဆိုရင်အစုတ်ကတ်တာလို့နှလုံးရောဂါလို့ဖြစ်မှာဆိုလို့ဟိုတစ်ခုခုထိခဲ့တော့မှာဆိုလို့ ပုံစံပြောင်းပြီးတော့ခွဲစိတ်ကူတာအေးစေးနဲ့ပထမဆေးလုံးတိုက်တယ်ပြီးတော့နောနေ့နေ့ကျမှနိုးလာတယ်မေးစေးတိုင်းပဲဒါပေမဲ့မေးစေးနဲ့မဟုတ်ဘူး